မင်္ဂလာမနက်ခင်းပါအော်တိုဘလာ9ရက်တောက်ကြာနေ့မနက်တိုင်းသားရေဒီယိုမြန်မာဘာသာအစီအစဉ်ရဲ့သတင်းတွေကိုစတင်အတန်းလွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့တိုင်းသားရေဒီယိုအဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ကျွန်တော်ကလင်းထပ်ပါဒီနေ့သတင်းတွေကိုကျွန်တော်နဲ့အတူကိုနောင်နောင်လူကတင်
မင်္ဂလာပါခင်ဗျာထိုက်တန်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောက်ပါအာနာသိန်းစစ်ကောင်စီလက်အောက်ခံရဲတပ်ချက်တူနေအိမ်လိုင်းခန့်မှာမိမိကိုယ်ကိုတတ်သိမှုဖြစ်ခဲ့တဲ့သတင်းကိုဥဆုံးနားဆင်ကြရမှာပါပဲခူးတိုင်းဒေသကြီးပေါင်းတယ်မြို့နယ်မှတ်တိုင်နေမြေရဲစခန်းမှာအော်တိုဘာလ5ရက်နေ့လယ်တနာရီဝန်းကျင်ကရဲတပ်ချက်တူမိမိကိုယ်ကိုသက်သေမှုဖြစ်ပွားခဲ့တယ်လို့ရဲတပ်ဖွဲ့နဲ့နှိစက်တဲ့သတင်းရင်းမြစ်တူကပြောပါတယ်။အဲဒီသေဆုံးသူဟာရဲတပ်ချက်တော်ကြီးကိုကဒုံးဆော်သူဖြစ်ပြီးသူနေထိုင်ရာနေအိမ်ရဲလိုင်းခန့်ထဲမှာသူ့ကိုယ်သူလေပင်ကိုသနက်နက်ပစ်ခတ်ပြီးသေဆုံးသွားတာဖြစ်တယ်လို့လည်းအဲဒီသတင်းရင်းမြစ်ကပြောပါတယ်။အဲဒီဖြစ်စဉ်အသေးစိတ်ကိုတော့မြစည်းမကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။သေဆုံးသူရဲတပ်ချက်ဟာအရင်တစ်နှစ်ကျော်အချိန်ကရခိုင်ပြည်နယ်မှာတာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးအခုလမှပေါင်းတယ်မြို့နယ်ကမှတ်တိုင်နေမြေရဲစခန်းကိုပြန်လည်ရောက်လာသူဖြစ်တယ်လို့ဆိုပါတယ်အာနာသိန်းစစ်ကောင်းဆောင်မင်းအောင်လှိုင်ကမြန်မာနိုင်ငံကိုအာနာသိန်းပြီးနှစ်နှစ်နီးပါးကြာချိန်မှာရဲတပ်ဖွဲ့ဝင်20ထက်မနည်းမိမိကိုယ်ကိုအဆုံးစီရင်မှုတွေဖြစ်ပေါ်ခဲ့တယ်လို့ညီစီမကစုဆောင်းထားတဲ့စီရင်တွေအရာသိရပါတယ်အဲ့ဒီအဆုံးစီရင်တဲ့ရဲတပ်ဖွဲ့ဝင်တွေဟာမိသားစုပြဿနာတွေနဲ့ရင်ဆိုင်ကြုံတွေ့နေရသူတွေအရဲသေးစားလွန်လွန်ကျူးကျူးတောက်စားသူတွေနဲ့စစ်ကောင်စီကဖိအားပေးမှုတွေကိုမခံနိုင်တဲ့အတွက်မိမိကိုယ်ကိုအဆုံးစီရင်မှုတွေအများဆုံးဖြစ်နေတာကိုတွေ့ရပါတယ်ခင်ဗျာစင်ဟူခြေဆိုင်ဘူမာဆွမ်းကုမ္ပဏီကမြန်မာနိုင်ငံမှာရှိတဲ့လုပ်ငန်းကိုရောင်းချဖို့သဘောတူလိုက်တဲ့အကြောင်းကိုပြောပြပေးကြပါမယ်စင်ကူခြေဆိုင်ဆွမ်းအင်ကုမ္ပဏီတစ်ခုဖြစ်တဲ့ပူမန်အန်နဂျီကမြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းကိုပြည်တွင်းပုဂ္ဂလိကကုမ္ပဏီတစ်ခုစီရောင်းချဖို့သဘောတူလိုက်ပြီလို့ပူမန်ကအော်တိုဘာလ9ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ပူမန်ဆွမ်းအင်ကုမ္ပဏီကမြန်မာနိုင်ငံမှာရှိတဲ့ပူမန်အန်နဂျီအေရှာဆမ် PEAS ရဲ့ share တွေနဲ့ National Energy Puma Aviation Services NEPAS ရဲ့ share တွေကိုပြည်တွင်းပိုင်ပုဂ္ဂလိကကုမ္ပဏီတစ်ခုစီရောင်းချဖို့သဘောတူညီချက်တရက်ကိုလက်မှတ်ထိုးလိုက်ပြီလို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။Switzerland Travigura ကုမ္ပဏီရဲ့လက်ခွဲကုမ္ပဏီတစ်ခုဖြစ်တဲ့ Puma ဆွမ်းအင်ကုမ္ပဏီဟာမြန်မာနိုင်ငံမှာလုပ်ကိုင်နေတဲ့လုပ်ငန်းတွေထဲကတီလဝါစိတ်ကမ်းမှာရှိတဲ့နိုင်ငံရဲ့အကြီးဆုံးလောင်စာဆီတင်သွင်းတဲ့ဂိတ်နဲ့လင်းရင်စီပေးသွင်းရောင်းချမှုလုပ်ငန်းတွေပါဝင်တာပဲဖြစ်ပါတယ်။ Puma ဟာ2021ခုနှစ်ဖေဖော်ဝါရီလစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံမှာရှိတဲ့သူတို့ရဲ့လုပ်ငန်းလေပတ်မှုတွေကိုကနဦးရပ်ဆိုင်းခဲ့ပေမဲ့နောက်ပိုင်းမှာအရက်ဖက်ရွက်ချက်အတွက်ဖြန့်ဖြူးမှုတွေကိုပြန်စတင်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွှေနဲ့ဒေါ်လာအမှုအယူခံကိုပြည်ထောင်စုတရားလွှတ်တော်ရှုပ်မှာခြောက်လေးချက်ကြားနာခဲ့တဲ့တဲ့တင်ကိုဆက်လက်နားဆင်ကြရမှာပါနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွှေနဲ့ဒေါ်လာရာဇဝတ်အယူခံအမှုကိုအော်တိုဘာလ6ရက်မှာပြည်ထောင်စုတရားလွှတ်တော်ရှုပ်မှာနှစ်ဖက်ရှိနယ်တွေကအပြန်အလှန်ခြောက်လေးချက်ပေးခဲ့ကြတယ်လို့တရားရုံးနဲ့နှီးဆက်သူတွေကပြောပါတယ်အဲ့ဒီအမှုကိုကြည်တော်စုတရားလွှတ်တော်ရှုတရားသူကြီးဦးမျိုးတင့်ကရုံးထိုင်ကြားနာခဲ့ပါတယ်အဲ့ဒီအမှုကိုအပြည့်သက်အမိန်ရှမဲ့ရက်ကိုတော့မသိရသေးဘူးလို့တရားရုံးနဲ့နှိဆက်သူတွေကဆိုပါတယ် NLD အစိုးရလက်ထက်မှာရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဒေါ်အောင်ဆန်းစုကြည်ကိုအမေရိကန်ဒေါ်လာ6သိန်းနဲ့အကယ်ဒမီရွှေအခောက်5ပိတ်သာပေးခဲ့တယ်လို့ဆက်ဆွဲပြီးစစ်ကောင်စီကတရားစွဲဆိုထားတာပါအဲ့ဒီရွှေနဲ့ဒေါ်လာတွေဒေါ်အောင်ဆန်းစုကြည်စီကိုပေးခဲ့ကြောင်းဥဖြိုးမင်းသိန်းကပြည်ကြက်2021ခုနှစ်အော်တိုဘာလ1ရက်နေ့ရုံးချိန်မှာလိုပြတတ်တဲ့အဖြစ်ထွက်ဆိုခဲ့ပြီးအဲ့ဒီထွက်ဆိုချက်အပေါ်အဓိပ္ပာယ်မဲ့တယ်လို့ဒေါ်အောင်ဆန်းစုကြည်ကမှတ်ချက်ပြန်ပေးခဲ့ပါတယ်ဒေါ်အောင်ဆန်းစုကြည်ကိုအဲ့ဒီအမှုအတွက်ပြည်ကြက်ဧပြီလ28ရက်နေ့မှာစစ်ကောင်စီကထောင်ဒဏ်5နှစ်အမိန့်ချမဲ့ခဲ့ရာရှေ့နယ်အဖွဲ့ကပြည်ထောင်စုတရားလွှတ်တော်ချုပ်ကိုအယူခံအစင်းစင်တက်ခဲ့တာဖြစ်ပါတယ်ဒါအပြင်အော်တိုဘာလ6ရက်ပြည်ထောင်စုတရားလွှတ်တော်ရှုပ်မှာ NLD အစိုးရလက်ထက်ကနေပြည်တော်မြို့တော်ဝန်ဒေါက်တာမျိုးအောင်အဘောအမိန့်ချထားတဲ့အာဂတိအမှုတမှုအယူခံနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့
Lumu ye wenji u nanga lin apo a main shame tade agadi amu nga mu a yukan wade jana kede lo tia bade kamya. တမားတို့ရဲ့တိုင်းရင်းသားဘာသာမြန်မာဘာအစီအစဉ်ကိုနေ့စဉ်မနက်9:00ခွဲကနေ့စနေနေ့ခွဲထိ52.6မီတာစက်ခွန်တက်တမ9.9မီဂါဟက်စ်ကနေတခြားတိုင်းရင်းသားဘာသာရင်းတွေအတူမြန်မာဘာသာအစီအစဉ်တစ်ခုအနေနဲ့လဲနားဆင်ရမှာဖြစ်ပါတယ်အခုဆက်ပြီးနောက်ဆုံးရပြည်တွင်းသတင်းတွေကိုပြောပြပေးသွားပါမယ် မကွေးတိုင်းအနောက်ဖုံးကန်ရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုကာကွယ်ရေးတပ်ဖွဲ့လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်လိုက်ပါတယ်။မကွေးတိုင်းအနောက်ဖုံးကန်ရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုအော်တိုဘာလ၄ရက်နေ့ညနေ၄နာရီအချိန်မှာလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရန်ဖို့စ်ယူဂျီအဖွဲ့ကပြောပါတယ်။ ဒါပြင်လက်နက်ကြီးတွေနဲ့အထိုင်ချထားတဲ့အဲ့ဒီစစ်ကောင်စီတပ်ဖွဲ့ဟာကြေးရွာကဒေသခံတွေပေါ်ဖိနှိပ်တာငွေကြေးကောက်ခံတော်တွေလုပ်နေတယ်လို့လဲကာကွယ်ရေးတပ်ဖွဲ့ကပြောပါတယ်။စစ်ကောင်စီတပ်ဖက်ကလည်း60မမ90ထပ်မနဲ့ပြန်လဲပစ်ခတ်ခဲ့တယ်လို့ပြောပါတယ်။ဒါပေမဲ့အဲ့ဒီတိုက်ပွဲထိခိုက်သေးဆုံးမှုတွေကိုအတိမပြုနိုင်သေးပါဘူး။အဲ့ဒီတိုက်ခိုက်မှုကိုရန်ဖို့စ်ယူ
ပြီးစစ်ကောင်စီကမြို့အဝင်အထွက်ဂိတ်တွေအားလုံးကိုပိတ်ဆို့ထားတဲ့တဲ့ရင်ကိုဆက်လက်နားဆင်ကြရမှာပါ။ရှင်းပြည်နယ်မတူပီမြို့နယ်အတွင်းစက်တင်ဘာလ19ရက်နေ့မှာတိုက်ပွဲဖြစ်ပွားပြီးနောက်လက်ရှိအချိန်ထိစစ်ကောင်စီကမြို့အဝင်အထွက်ဂိတ်တွေအားလုံးကိုပိတ်ဆို့ထားတယ်လို့ဒေသခံတွေကပြောပါတယ်။ ရှင်းကာကွေတပ်ဖွဲ့စီဒီအက်မတူပီနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီကမတူပီမြို့အဝင်အထွက်လမ်းမတွေဖြစ်တဲ့မတူပီမင်းတပ်မတူပီဟာခနဲ့မတူပီပလောက်ဝမြို့ကိုဆက်သွေထားတဲ့လမ်းတွေကိုဖြတ်တန်းသွားလာခွင့်မပြုဘဲပိတ်ဆို့ထားတာလို့ဒေသကာကွေရဲ့တပ်တွေကပြောပါတယ်။အရင်ကတော့အုပ်ချုပ်ရေးမှုထောက်ခံစာဒါမှမဟုတ်မှတ်ပုံတင်တဲ့မြို့တဲဝင်လို့ရပေမဲ့ ကျွန်တော်တို့ကစစ်ကောင်စီတပ်ဂိတ်ကိုဝင်စီးပြီးနောက်မြို့အဝင်အထွက်ကိုလုံးဝပိတ်ထားတာပါလို့ CDF မတူပီတာဝန်ရှိသူတဦးကပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်ဟာမြို့အပြင်မှာတဲ့နေရာယူထားပြီးတချို့နေရာတွေမှာအလံနီတွေစိုက်တူထားကကျူးကျော်လာရင်ပြစ်ခတ်မှာဖြစ်တဲ့အကြောင်းချိန်ချောက်ထားတယ်လို့လည်းဒေသခံတွေကပြောပါတယ်။အဲဒီတော့အာဏာသိမ်းစစ်ကောင်စီတပ်ရဲ့ပိတ်ဆို့မှုကြောင့်ကုန်းစီစီးဆင်းမှုတွေရပ်တန့်နေပြီး မြို့အတွင်းမှာနေတဲ့ဒေသခံတွေဟာအခြေခံစားတောက်ကုန်တွေရှားပလာကကုန်စည်နှုတ်မြင့်တက်မှုတွေလည်းရှိနေပါတယ်။ရှင်းကာကွယ်ရေးတပ်ဖွဲ့ CDF မတူပီနဲ့စစ်ကောင်စီတပ်တို့အကြားစတင်ဘာလ19ရက်နေ့ကနေ26ရက်နေ့အထိဖြစ်ခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်သား19ယောက်သေဆုံးပြီးရှင်းကာကွယ်ရေးတပ်ဖွဲ့ဘက်ကလည်းတပ်သား2ဦးကြာဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာ။ ယူဇနာဝင်းမြို့တော်မှာရှိတဲ့ရာယီမူးပိုင်အဖျော်ယာမကစတိုးဆိုင်ရှိမှာဘုံပေါက်ကွဲတဲ့အကြောင်းကိုပြောပြပေးကြပါမယ်။ရန်ကုန်တိုင်းတခုမြို့သစ်တောင်ပိုင်းမြို့နယ်ယူဇနာဝင်းမြို့တော်60နှစ်ရက်ကွယ်ကန်းကောလမ်းဘော်ကရာယီမူးပိုင်အဖျော်ယာမကစတိုးဆိုင်ရှိမှာစတေမာလ9ရက်နေ့ညနေပိုင်းကဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်။ အဲ့ဒီ60နှစ်ရက်ွယ်ရိုင်းမှုဦးအောင်ကျော်စောပိုင်ဆိုင်နဲ့ရွှေမြင့်မိုစတိုးဆိုင်မှာစစ်တပ်ထုတ်မြန်မာပြည်သူတွေကိုအဓိကထားရောင်းချနေရကြောင်းဖောက်ခွဲခဲ့တယ်လို့လည်းပြောကြားတပ်ဖွဲ့ကပြောပါတယ်။ဒါပြင်အဲ့ဒီရိုင်းမှုဟာစစ်ကောင်စီကိုလောင်စာစီမောင်းခိုးလုပ်ငန်းနဲ့အထောက်ပံ့ပေးနေသူလို့လည်းသတင်းတွေထွက်နေတာပါ။ အဲ့ဒီစတိုးဆိုင်ကိုရန်ကုန်ခြေပြူဆော့ဖ်တဂုံဂယ်ရီယာလာဖို့စ် SGGF နဲ့ဒိုယိုယာညီနောင်များပျောက်ကြားတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပြီးပောက်ကွဲမှုအတွင်းမှာစတိုးဆိုင်ရှိမှရက်နေတဲ့မော်တော်ယာဉ်တစ်စီးထိခိုက်ပျက်စီးသွားပြီးလူထိခိုက်မှုမရှိဘူးလို့လည်းသိရပါတယ်ခင်ဗျာ။ MizzimaTV ရဲ့ဒီနေ့စီစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကျမ်းမှချမ်းသာကြပါစေလို့ MizzimaTV ကိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့တာလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်ဒီနေ့ပဲ MizzimaTV ရဲ့ဖြစ်ပါတယ်။နားဆင်ကြကြသူအားလုံးကျမ်းမှကြပါစေခင်ဗျာ။